မြန်မာဗမာမိတ်ဆွေများဒီကနေ့မှာຫນွေများမိမိလိုရာဘက်ကိုလဲလာဈေးနိုင်တဲ့ဒူးခြားဂါရာတဘုတ်ကိုမျှဝေတင်ဆက်ပေးလိုပါတယ်ဂါရာတိုင်းဟာအစွမ်းတတ္တိရှိရာကြီးပဲဖြစ်ပါတယ်ဒါပေမဲ့ရွတ်ဖက်တရဇေသူရဲ့သီလသမာဓိပညာဓာတ်ခံပေါ်မူတည်ပြီးဂါရာတို့ဟာစွမ်းနာလည်းရှိသလိုမစွမ်းနာလည်းရှိနေကြပါတယ်လူရင်းအချုပ်ကတော့ဂါထာကိုယုံကြည်မှုရှိရှိနဲ့သီလသမာဓိဉာဏ်ပညာမြဲခိုင်တဲ့သူရွတ်ဖက်တရဇေမယ်ဆိုရင်ဂါရာတို့ဟာအစွမ်းတတ္တိရှိလာကြမှာပဲဖြစ်ပါတယ်ကျွန်တော်ရဖခင်ဟာမကွယ်လုံမီကကျွန်တော်ကိုဂါထာတစ်ပုဒ်ပေးသွားခဲ့ပါတယ်။အဲ့ဒီဂါထာကတော့ပဲပင်လူမျိုးနွယ်ရှိတဲ့အပင်တွေကိုစိုက်ပြိုတဲ့နေရာမှာနွယ်တွေတခြားဟိုမှာဘက်ကနေဦးတည်လဲ့လဲ့နေရာကနေမိမိဘက်ကိုလဲလာစေလိုတဲ့အခါမှာဒီဂါထာကို38ခေါက်ရွရပါတယ်။ဒီလိုရွဆိုနေစဉ်မှာမိမိဘက်ကိုလဲလာစေလိုတဲ့နွယ်ကိုညာဘက်လက်ညှိုးနဲ့ထိုးထားရပါမယ်။ဂါထာကတော့အာဂိစေယအာဂိစာဟီတိဝတ်တဘောဂါထာရဲ့အနတ်အဓိပ္ပာယ်ကတော့ဒီလိုဖြစ်ပါတယ်။အာဂိစီယလာလော့အာဂိစာဟီတိလာလက်ဟူ၍အဟံငါသည်ဝတ်တတ်ဘောဆိုအပ်၏။ဒါကြောင့်မိတ်ဆွေများလည်းသီလသမာဓိဉာဏ်ပညာမြဲခိုင်နေဆိုရင်ဒီဂါထာရဲ့အစွမ်းတတ္တိရှိကြောင်းကိုမောက်ချသီလာပါလိမ့်မယ်။ကျွန်တော်ရဲ့ပါခင်ကတော့ဂါထာကိုရွတ်ပြီးနောက်တစ်နေ့မနက်မှာနွယ်ရီမိမိလိုရာဘက်ကိုလဲလာတယ်လို့ဆိုပါတယ်။ထူးခြားတဲ့ဂါထာတစ်ပုဒ်ဖြစ်မျှဝေတင်ဆက်ပေးလိုက်ပါတယ်။မိမိတို့ဉာဏ်ရှိသလိုအသုံးပြုနိုင်ပါတယ်။အားလုံးစင်ပြေကြပါစေ။